မင်္ဂလာပါရှင်။ DP ရုပ်မြင့်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါတော့မယ်ရှင်။အာဆီယံလှည့်ကျဥက္ကဋ္ဌနေရာအတွက်အင်ဒိုနီးရှားဖြစ်လာတာကြောင့်မြမရေးအတွက်ဘာအပြောင်းလဲတွေမျှော်လင့်လို့ရမလဲဆိုတာနဲ့ပတ်သက်လို့နိုင်ငံရေးလှည့်လာသူတွေရဲ့အမြင်ကိုထပ်အောင်ကပြောပြပေးမှာပါရှင်။ကမ္ဘောဒီးယားနိုင်ငံကအလဲကျဥက္ကဋ္ဌဖြစ်နောက်ဆုံးကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးဟာနိုဝင်ဘာ17ရက်နေ့မှာပြီးဆုံးခဲ့တာဖြစ်ပြီးအဲ့ဒီအစည်းအဝေးပြီးမှာတော့အင်ဒိုနီးရှားနိုင်ငံကအလဲကျဥက္ကဋ္ဌဖြစ်လာတာပါကမ္ဘောဒီးယားနိုင်ငံကအလဲကျဥက္ကဋ္ဌဖြစ်တာဝန်ယူခဲ့တဲ့အချိန်တွင်မှာမြန်မာအရေးနဲ့ပတ်သက်လို့အာဆီယံရဲ့ဆောင်ရွက်မှုတွေဟာအားရစရာမရှိခဲ့သလိုစစ်ကောင်စီကိုအလျှော့ပေးဆက်ဆံလွန်းတယ်လို့ဝေဖန်မှုတွေလည်းရှိခဲ့ပါတယ်လက်ရှိမှာတော့အင်ဒိုနီးရှားကအာဆီယံအလဲကျဥက္ကဋ္ဌဖြစ်လာတာကြောင့်စစ်ကောင်စီနဲ့ပတ်သက်ရင်အရင်လိုအလျှော့ပေးဆက်ဆံတာတွေနည်းလာမယ်လို့မြန်မာအရေးလိလာ32စင်ကာပူအမျိုးသားတက္ကသိုလ်ကကိုကြည်စင်ကပြောပါတယ်။အင်ဒိုနီးရှားတမနာဝီဒူဒူအကြောင်းကညီမနိုင်ငံပတ်သက်တဲ့သူ့ရဲ့ရည်တည်ချက်ကပို့ပြီးတော့ပြတ်သားရဲ။နောက်ပေါ်တော့ဆေးဆက်ဆွေးနွေးရေးနဲ့ပတ်သက်ပြီးတော့လည်းကမ္ဘောဒီးယားလောက်ကတိတ်ပြီးတော့စိတ်မကြတာတွေ့ရတယ်ပေါ့နော်။ဆိုတော့အင်ဒိုနီးရှားကအုတ်တာဖြစ်လာတဲ့အခါမှာတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒီဆက်ဆံရေးပါဆိုအထူးဖြင့်စစ်ကောင်စီကိုအလျှော့ပေးပြီးဆက်ဆံတာပို့ပြီးတော့နည်းလာနိုင်စရာရှိတယ်လို့ကျွန်တော်တို့ထင်တယ်။နိုင်ငံရေးလီလာတုံးသက်သူစိုင်းကြည်စင်ဆိုကတော့အင်ဒိုနီးရှားအနေနဲ့တနိုင်ငံချင်းအရာစစ်ကောင်စီနဲ့ပတ်သက်တဲ့သဘောထားတွေရည်တည်ချက်တွေဟာတိကျရှိကောင်းရှိနိုင်ပေမဲ့အာဆီယံဖွဲ့စည်းအနေနဲ့ကတော့ပုံသဘောတူညီချက်နဲ့သာဆောင်ရွက်ရတာကြောင့်လုပ်ငန်းစဉ်တွေဟာထူးပြီးပြောင်းလဲလာစရာမရှိဘူးလို့ဆိုပါတယ်။အင်ဒိုနီးရှားအနေနဲ့သူတို့နိုင်ငံအနေနဲ့ကသူတို့ရည်တည်ချက်နဲ့ဟိုပါဟိုဆက်ဆံပုံဟိုတည်ကြားရှိကောင်းရှိတယ်ဗျဒါပေမဲ့အာဆီယံအနေနဲ့အခါကျတော့သူတို့လောက်ရခဲ့ပါအာဆီယံဥက္ကဋ္ဌဖြစ်တိုင်းနဲ့ဥက္ကဋ္ဌကအကုန်လုံးလောက်လို့တော့မရဘူးဒါပေမဲ့ဥက္ကဋ္ဌအနေနဲ့အဂျန်ဒါတော့တင်လို့ရတယ်ဗျဒါပေမဲ့စီးပွားရေးမှာအများသောအဖြစ်ဟာသူတို့အာဆီယံချာတာအရာသူတို့ consensus ရမှာဆုံးဖြတ်ချက်ချအကောင့်တင်ဖို့လို့ရတာပြီးခဲ့တဲ့နိုဝင်ဘာ10ရက်နေ့ကနေ13ရက်နေ့ထိကျင်းပခဲ့တဲ့အာဆီယံထိပ်သီးအစည်းအဝေးမှာတော့မြန်မာအရေးနဲ့ပတ်သက်ပြီးအာဆီယံဘုံသဘောတူညီချက်အကောင့်ထဲဖော်ရေးနဲ့ပတ်သက်လို့အချိန်ကာလတစ်ခုသတ်မှတ်ဖို့တကယ်လို့အားလုံးသဘောတူဆုံးဖြတ်ချက်မချနိုင်မှုဆိုရင်အာဆီယံချာတာကိုကိုးကားပြီးဆုံးဖြတ်ဖို့ဆရာတွေပါဝင်ပါတယ်။ဒါကြောင့်မြန်မာအရေးနဲ့ပတ်သက်လို့ဘာတွေဆက်ဖြစ်လာနိုင်တယ်လဲဆိုတာဟာထွက်လာမဲ့ဆုံးဖြတ်ချက်တွေပေါ်မှာမူတည်နေတယ်လို့ဦးစန်းကြည်စင်ဆိုကပြောပါတယ်။ဒီဟိုပါပဲစောင့်ကြည့်ရမှာသူတို့အခုနောက်ဆုံးထွက်ထားတဲ့ဟာနဲ့နောက်သူတို့ပုံထပ်ပြီးတော့အဲဒီအကောင့်ထဲပို့ဖို့အစူးစမ်းမယ် SCBC ပေါ့နော်ဆွဲမယ် SCBC အဲဟာကိုကျွန်တော်တို့တေချာချိဖို့လုပ်မယ်နောက်တစ်ခုကသူတို့အဲဒီ ASEAN ကနေပြီးတော့ဒီ 5.1 consensus ဆိုအကောင့်ထဲပို့ဖို့အတွက်ဟိုညှိနှိုင်းတွေးဆလုပ်ဖို့ပြောထားတဲ့ဟာရှိတယ်အဲဒီတွေးဆဆွေးနွေးမှုတွေမှာတကယ်မြန်မာနိုင်ငံတွင်းမှာရှိတဲ့နိုင်ငံရေးအစုအဖွဲ့အားလုံးကိုတွေးနိုင်တာမတွေးနိုင်ဘူးဒါဘယ်သူတွေချဲ့ချန်လက်ခံရလဲဆိုအဲဒီပုံမှာမူတည်ပြီးတော့ကျွန်တော်တို့ဘယ်လောက်ထိအကောင့်တိတိကျကျအကောင့်ထဲပေါ်နိုင်မလဲဆိုတာကျွန်တော်သိနိုင်စရာတော့ရှိပါလိမ့်မယ်အာဆီယံအနေနဲ့မြန်မာရေးနဲ့ပတ်သက်လို့ဆုံးဖြတ်ချက်ချရမှာအရင်ကအားလုံးရဲ့သဘောတူညီချက်ရယူရတာဖြစ်ပေမဲ့လက်ရှိမှာတော့သဘောတူညီချက်မရရင်တော့အာဆီယံချာတာကိုကိုးကားပါဆိုတဲ့အချက်ပါဝင်လာတာကြောင့်မဲခွဲဆုံးဖြစ်တာတွေဖြစ်လာနိုင်လားဆိုတာကလည်းစောင့်ကြည့်ရမယ်လို့နိုင်ငံရေးလှိလာသုံးသက်သူကိုကြည်စင်ကပြောပါတယ်။အာဆီယံချာတာမှာကျတော့ဒီမှာဒီဆက်မဲ့အစည်းအဝေးပေါ့ထိပ်သီးအစည်းအဝေးတွေမှာဒီအကယ်၍သဘောတူညီမှုမရတဲ့ဆုံးဖြတ်ချက်တွေဘယ်လိုမျိုးဆုံးဖြတ်မလဲဆိုတဲ့ဟာကိုပြန်ပြီးတော့အဆိုပြုနိုင်တယ်တပြောထားရပေါ့။ဆိုတော့မဲခွဲပြီးတော့မဲများတာမဲနေတာနဲ့ပဲသူတို့ကဒါကိုဆုံးဖြတ်မလားဆိုတာလည်းမေးစရာတော့ရှိရပါတော့။အဲ့လိုမျိုးပြောင်းလဲသွားရဲ့ဆိုရင်တော့အာဆီယံကအရင်လိုမျိုးအားလုံးညှိနေရတာမဟုတ်တော့ဘဲနဲ့မြန်မာနိုင်ငံကိုသဘောထားတင်ပါတဲ့နိုင်ငံကအများဆုံးဖြစ်တဲ့ဆိုရင်စစ်ကောင်စီပို့ပြီးတော့ပြင်းထန်တဲ့ရေးယူပြီးဆက်ပြတ်ချက်ချနိုင်တာမျိုးဖြစ်ကောင်းဖြစ်လာရတယ်ပေါ့ဒါမဲ့လည်းဒါကအဲ့ဒီ decision making mechanism ကိုဘယ်လိုမျိုးညှိနိုင်ဆွေးနွေးကြမလဲဆိုတော့အများကြီးသွားဖို့တည်တယ်ပေါ့နော်အဲ့ဒီညှိနိုင်ဆွေးနွေးမှုအောင်အားလုံးသဘောတူပါမလားပေါ့အဲ့ဒါလည်းမေးစရာရှိတယ်ဒါအပြင်အာဆီယံထိပ်သီးအစည်းအဝေးရဲ့ဆုံးဖြတ်ချက်တွေထဲမှာပုံတဘောတူညီချက်နဲ့ပတ်သက်လို့အကောင့်ထဲပေါ်ဖို့တက်ဆိုင်သူအားလုံးနဲ့ထိတွေ့ဆက်ဆံနိုင်ရေးကြိုးပမ်းသွားမယ်လို့လည်းပါဝင်ပါတယ်။စစ်ကောင်စီဘက်ကတော့သူတို့အကြမ်းဖက်အဖွဲ့တွေဖြစ်သတ်မှတ်ထားတဲ့အဖွဲ့တွေနဲ့အာဆီယံဘက်ကတွေ့ဆုံဖို့ရည်ညွှန်းပြောဆိုနေတယ်လို့ယုံကြည်ထားပြီးပြင်းပြင်းထန်ထန်ကန့်ကွက်ထားပါတယ်။ကျွန်တော်ထပ်အောင်ပါ
ရွေးကောက်ပွဲနိုင် NLD ပါတီဝင်တွေကိုဖန်ဆီးပြီးမှစစ်ကောင်စီကနောက်ထပ်လုပ်မဲ့ရွေးကောက်ပွဲဟာတရားမျှတမှာမဟုတ်တဲ့အတွက်အယုံကြည်မရှိဘူးလို့2020ရွေးကောက်ပွဲနိုင်လွှတ်တော်ကိုယ်စားလှယ်တွေကပြောလိုက်ကြပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ DPP သတင်းတောက်ကတွားရောက်တွေ့ဆုံမင်းမြန်းချိန်မှာအခုလိုပြောဆိုလိုက်ကြတာပါ။ NLD နဲ့ပတ်သက်တဲ့ရက်ကြီးကအဖွဲ့ဝင်တွေပါဝင် NLD ကိုထောက်ခံတဲ့လူတွေကိုတော့မှဖမ်းဆီးနှိပ်စက်တပ်ဖြတ်တဲ့အခြေအနေမျိုးတွေသူတို့လုပ်နေတာအဲ့ဒီလိုလုပ်ပြီးတော့မှနောက်ထပ်ရေကောက်ဝဲတစ်ခုလုပ်မယ်ဆိုတော့တော်တော်လေးကိုကြီးစရာကောင်းတဲ့ကိစ္စပဲသူတို့ကရေကောက်ဝဲလုပ်ချင်တာမဟုတ်ဘူးသူတို့နိုင်ရတာအာနာသူတို့တရားဝင်လို့ချင်တာဒီလိုအာနာသိလားမဟုတ်ပါဘူးကျွန်တော်တို့ကရေကောက်ဝဲနဲ့တက်လာတာလို့ပြောချင်တာချစ်ချင်းလေးပဲလေလုံခဲတဲ့နှစ်နှစ်ကကျွန်တော်တို့အများကြီးတဲ့ကမာကြီးတဲ့ရေကောက်ဝဲတစ်ခုမှသူတို့ပြက်ပြက်သားသားရှုံပြီးပါပြီအန်ရီရဲ့ရရှိမဲ့ဟိုးအဆုံအောင်ဖျားလို့ပဲရတဲ့အဖွဲ့အစည်းတစ်ခုကပါတီတစ်ခုကရေကောက်ဝဲပြန်လုပ်ပြီးတော့မှသူတို့ပြက်ပြက်သားသားနိုင်ပါတယ်ဆိုတဲ့အခြေအနေတစ်ခုကိုဖန်တီးတယ်ဆိုတော့လုံးဝမဖြစ်နိုင်တဲ့အခြေအနေလောင်ပြတ်တာဘူးလည်းမရှိဘူးနိုင်ရတဲ့ပါတီကိုဖန်စီတက်ပြက်နောက်ဆုံးချိန်တွေပိတ်တချို့နေရာတွေမှာဆိုရင်အဲ့ဒီပါတီရုံးတွေဝန်ခွဲပြက်စီးပြီးတော့မှနှစ်ကုတ်ထားတဲ့အခြေအနေတစ်ခုကိုဖန်တီးပြီးတော့ရေကောက်ဝဲတစ်ခုလုပ်မယ်ပြီးလို့ရှိရင်ကျွန်တော်တို့နိုင်ပါတယ်ဆိုတဲ့အနေအထားမျိုးပြကျင်တဲ့ပုံစံကဒါကလုံးဝလက်ခံနိုင်တာမကောင်းတဲ့အခြေအနေဒါကလည်းယုံကြည်ထိုက်တဲ့အခြေအနေလည်းမဟုတ်ဘူးအဲ့တော့ကျွန်တော်တို့ကနောက်ထပ်ရွေးကောက်ပွဲဆိုတော့ကျွန်တော်တို့လက်မခံဘူးယုံကြည်လည်းမရှိဘူးခုကဒါရွေးကောက်ပွဲဆိုသူတို့ကြိုးစားကြရပါတော့သူရွေးကောက်ပွဲသူတို့လှုပ်ချင်ကြတယ်ဒါကသူတို့ဟိုထွက်ပေါက်တစ်ခုပါသူတို့အနေနဲ့ဒီအရာပေါ်မှာသူတို့ရဲ့အာဏာသိမ်းမှုပေါ်မှာစဉ်ဆက်မပြတ်တိုင်းပြည်ရဲ့အာနာကိုစုတ်ကြိုက်ထားခြင်းတဲ့အတွက်ကြောင့်မလို့သူတို့ထပ်ပေါက်တစ်ခုအနေနဲ့တော့ဒါကိုမျော်လင့်ပြီးတော့သူတို့ရွေးကောက်ပွဲလုပ်ကြမယ်တော်တော်လည်းပဲကျမကတော့ကျမယုံကြည်တာကတော့ရွေးကောက်ပွဲဖြစ်မယ်လို့ကျမမယုံကြည်ဘူး။ဘာဖြစ်လို့လဲဆိုတော့ကျမတို့ကလက်ရှိနိုင်ငံတကာမှာလည်းဒါကျမ2020ရွေးကောက်ပွဲကကျမတို့နိုင်ငံတကာမှာလည်းအသိမှတ်ပြုတယ်လက်ရှိအထိလည်းကျမတို့ဒီလွှတ်တော်တွေကလည်းကျမတို့ရှိရလွှတ်တော်ကိုယ်စားလှယ်တွေလည်းရှိရလွှတ်တော်ကလည်းကျမတို့ကျမတို့ဒီကျင်းပါတယ်ကျမတို့ဆိုလို့ရှိရင်လည်းပြည်သူ့ရဲကော်မတီမှာအတွင်းရင်းမှုအနေနဲ့လွှတ်တော်ရဲ့လုပ်ငန်းစဉ်တွေကျမတို့ဆောင်ရွက်နေတာရှိတယ်အဲ့တော့လွှတ်တော်ကရှိနေပြီးသားဟာဖြစ်တာဖြစ်တဲ့အတွက်နောက်ထပ်ရေကောက်ပွဲဟာကျင်းပစရာမလိုဘူးအကြံဖက်အာဏာသိမ်းထားတဲ့စစ်ကောင်စီဟာတရားမဝင်အဖွဲ့အစည်းဖြစ်နေတဲ့အတွက်ရေကောက်ပွဲကိုထပ်လုပ်ပေးခွင့်မရှိဘူးလို့လည်းဆိုပါတယ်အဲ့ဒီရွေးကောက်ပွဲကလည်းတရားမဝင်သူတို့အာဏာသိမ်းထားတဲ့စစ်တပ်အနေနဲ့အဲဟိုပေါ့နော်ဒီရွေးကောက်ပွဲပြုလုပ်ပြီးတော့သူတို့ရဲ့ထွက်ပေါက်တစ်ခုရကျင်တယ်ဆိုတော့ညာလဲပဲဒါတရားမဝင်တရားဝင်မှုလည်းမရှိဘူးဒီနောက်တစ်ခုသူတို့အနေနဲ့လည်းဒါဒီအတိမတ်နိုင်ငံတကာလည်းအတိမတ်မပြုသူတို့ကျွန်တော်တို့ပြည်သူတွေကလည်းဒါကိုအတိမတ်ပြုမှာလည်းမဟုတ်ဘူးသူတို့ဆိုတော့အဲ့အခြေအနေမျိုးတော့ရှိတယ်လို့ကျွန်မကပြောချင်ပါတယ်ဘာလို့လဲဆိုတော့ဒီစစ်တပ်အနေနဲ့ကတော့ဒီနိုင်ငံရေးအာဏာကိုသူတို့စဉ်ဆက်မပြတ်တိုင်းပြည်ပေါ်မှာသူတို့တိုင်းပြည်ပေါ်မှာသူတို့ဟိုဗိုလ်လုံးချင်တဲ့အဲပေါ့နော်ဟိုဘယ်လိုပြောရမလဲဆိုတော့တိုင်းပြည်ကိုသူတို့ရေရှည်သူတို့ရဲ့ဆွေစဉ်မျိုးဆက်အတိုင်းပိုင်းကသာခြေလက်ချင်းနဲ့အတွက်ကြောင့်မလို့ရေရှည်သူတို့စီမံခွင့်ရအောင်လဲဆိုတဲ့ပုံစံမျိုးနဲ့တော့သူတို့ရေကောက်ပွဲကိုထပ်ပေါက်တစ်ခုနေနဲ့သူတို့စူးစမ်းတယ်တော်တော်လေးပဲပြည်သူကတော့လက်ခံမယ်လို့ဟိုကျွန်မမထင်ပါဘူးလို့ဟုတ်2020ရေကောက်ပွဲမှာလွတ်တော်သုံးရံမှာကိုစလေလောင်း1106ဦးဝင်ရောက်ရှင်ပြိုင်ခဲ့ပြီး NLD ကမတ်နေရာ920အထိ84ရာခိုင်နှုန်းကျော်နဲ့စံချိန်တင်အနိုင်ရရှိခဲ့တာပါခင်ဗျာကျွန်တော်မောင်တူးပါဒီဗီယိုမီတန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်